อารมณ์ไม่เหมือนกันปะถ้าเราจันโร่ถ้าวันเบลสเตเดียมพี่บาร์เร่วันเดย์จูโกสุรากันรอที่จันโร่สนิทเนี่ยมาที่เพลย์ออฟแชมเปี้ยนชิพไปเวจีเอฟไฟเนี่ยปะลอนดอนมิวก้าวันเบลกุนจิมาปะสกายเบย์เพลย์ออฟแชมเปี้ยนชิพไฟเนี่ยปะไฟเนี่ยมาโดลูตันทาวน์เนโคเวนทรีซิตี้โดไฟเนี่ยด้วยส่งมาพี่บีโดเพลย์ออฟไฟเนี่ยก็จันโร่บอลลูนพีดัดดิตีท่าเรตเช็คก้ากบ่าเย่แชมป์ตาซงป่วยဖြစ်ပါတယ်တံပိုးအများဆုံးကံမဲ့ပွဲပါတန်းတရာရမဲ့ပွဲဖြစ်ပါတယ်အနိုင်ရတဲ့အသင်းကပရီးမီးယားလိဂ်ကိုရောက်လာခဲ့ရင်တန်းတရာထိရရှိမှာဖြစ်ပြီးတော့ဒါကတော့ကျွန်တော်တို့စနေနေ့ကျွန်တော်တို့ဒေသစံတော်ချိန်ညနေ 4:45 မြန်မာစံတော်ချိန်ဆိုရင်တော့ည 10:55 မှာကံပါပါလန်ဒန်မျိုးကအခုဝင်ပလေကွင်းကြီးပေါ့လေဒီကွင်းကြီးမှာကာမှာဖြစ်ပါတယ်ပလေးအော့ချန်ပီယံရှစ်ဖိုင်နယ်ဖြစ်ပါတယ်ရှစ်ဖိုင်နယ်အကြောင်းမပြောခင်ဒါကိုဗင်ထရီစီးတီးကဒါပြီးခဲ့တဲ့အဆင့်မှာကျွန်တော်တို့မီဒစ်ဘော့ပေါ့လေဒီမိုက်ကယ်ကာရစ်ကမီဒစ်ဘော့ကို9ပြီးတော့သူတို့ပလေးအော့ရဲ့ဖိုင်နယ်ဆင့်ကိုတက်လာခဲ့တာဖြစ်ပြီးတော့လူတန်တောင်းကဆန်ဒလန်ကို9ပြီးတော့တက်ခဲ့တာပါသူတို့နှစ်သင်းကဝင်ပလေကွင်းကြီးမှာဖိုင်နယ်ကာမှာဖြစ်ပြီးတော့တကယ်ကို excited ဖြစ်စရာပေါ့လေအဲ့ပွဲပြီးသွားလို့တပတ်အကြာမှာပဲManchester United နဲ့ Manchester City ကဝင်ပလေကွင်းမှာပဲ FA Cup ဘိုလ်လူးရမှာပါ Manchester နှစ်သိန်းရဲ့ပထမဆုံးဒါဘီပွဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ Playoff ပွဲ Final ပွဲအကြောင်းမပြောခင်ဒါပြိုင်ပွဲမှာရရှိအောင်အဓိကစွမ်းဆောင်ပေးခဲ့တဲ့စာဘော်ဘီမိုးဖြစ်ပါတယ်ဘော်ဘီမိုးရဲ့ရုပ်ထုကိုဝင်ပလေစတေဒီယံကြီးရှိမှာထားပေးတာပါဒါဝင်ပလေကွင်းမှာတော့ဒါမတ်ဖြတ်ဆိုရင်တော့ PlayoffSkyway ရဲ့ Playoff Championship Final ကမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပထမ Wembley Stadium မှာကျွန်တော်တို့ဒီ Playoff Championship အကြောင်းမပြောခင် Coventry ကတော့ဒါလက်ရှိ Premier League ပြိုင်ပွဲကိုတက်လာခဲ့ပူးတဲ့အနေထားရသူတို့နောက်ဆုံးတန်းဆင်းသွားတာတော့ဘယ်လိုပြောမလဲဆိုတော့ Premier League ကိုဒါသူတို့2000မှာနောက်ဆုံးတန်းဆင်းသွားတာပေါ့လေအဲတုန်းက Coventry City က2000မှာ Premier League မှာနောက်ဆုံးရပ်တည်ခဲ့တာဖြစ်ပြီးတော့အဲ့ကနေတန်းဆင်းသွားခဲ့တာလက်ရှိအချိန်ထိဖြစ်ပါတယ်ဆိုတော့ Coventry ထွက်တော့ဒါလက်ရှိအချိန်မှာ Premier League ကိုတကြော့ပြန်ရောက်လာမယ်ဒါအနေထားမျိုးရှိတယ်နောက်တစ်ခုကတော့ဒီဘက်မှာ yellow zone ရှိတယ်ဟိုဘက်ချမ်းမှာ green zone ရှိတယ်တကယ်လို့ဒါဘိုလူပွဲကို Manchester United ပိတ်သက်ပဲဖြစ်ဖြစ် Man City ပိတ်သက်ပဲဖြစ်ဖြစ်သူတို့ final ခွဲတဲ့အခါမှာတကယ်လို့ City က yellow zone ကြာရင် City ပိတ်သက်တဲ့အားလုံးဟာ yellow zone ဘက်ကဝင်ရမယ်ဟိုဘက်က green zone က Manchester United ပိတ်သက်တဲ့ဝင်ရမယ်မနေ့ပြဆိုရင်တော့တမျိုးရဲ့ Luton Town ကိုသူတို့တတ်တတ်ထတ်ခွဲမှာပေါ့လေနောက်တစ်ခုကတော့ဒါဒီ2001မှာဒါ Coventry ကနောက်ဆုံး Premier League ကစားခဲ့တာဖြစ်ပြီးတော့ Luton Town ကတော့ Premier League ပြိုင်ပွဲကြီးလို့နာမည်မဆခင်မှာနောက်ဆုံးကစားခဲ့တာပေါ့လေ1992ရာသီမှာသူတို့နောက်ဆုံးကစားခဲ့ပြီးတော့သူတို့စပြီးတော့တန်းဆင်းသွားတဲ့အချိန်ကနေစပြီးတော့ Premier League ပြိုင်ပွဲကြီးဖြစ်လာတယ်ဆိုတော့သူတို့တို့ကသမိုင်းတစ်လျှောက်မှာပထမဆုံးချိန် Premier League ကိုဝင်ရောက်ရှင်ပြန်ခွင့်ရမှာဖြစ်ပြီးတော့ Coventry City ကဒါ2001-2001နောက်ပိုင်းမှာပထမဆုံးဒါကံရမှာပါဆိုတော့ဒီပွဲကဒေသစံတော်ချိန်ညနေ 4:45 မြန်မာစံတော်ချိန်ည 10:15 မှာကံမယ်ကျွန်တော် remember ဖြစ်ရမှာအနိုင်ရတဲ့အသင်းကတန်းတရာဝင်ငွေတိတိုးပွားမှာဖြစ်တဲ့ကြောင့်ကဘာရဲ့ richest game ပေါ့လေငွေကြေးအများဆုံးရမယ်စုချင်းငွေအများဆုံးရမယ်ပွဲလို့ပြောလို့ရပါတယ်ဒီနေရာပုံစံပေါ့လေဆိုတော့ဒါကကျွန်တော်တို့လက်ရှိကျွန်တော်ရှိရတာကစာဘော်ဘီမိုးရုပ်ထုရှိတဲ့နေရာကနေဒါ yellow zone green zone ဆိုပြီးတမခွဲထားပါတယ်ဒီနေရာမှာ red zone ရယ် yellow zone ရယ် green zone ရယ် blue zone ရယ်လေးခုရှိတယ်ဒါပေမဲ့တကယ်တမ်းဘောလူပွဲကန်တဲ့အခါမှာဘဲဘက်တစ်ချမ်းညာဘက်တစ်ချမ်းကိုသူတို့ခွဲခြားလိုက်ပြီးတော့ပေးသက်တူပေးပါပေါ့လေဒါတော့ EFL ကတ်ရဲ့ဒါ EFL ကတ်တောင်ဖြစ်တဲ့ဒီ playoff championship final မှာတော့ပေးသက်ကကျွန်တော်9000 8000လောက်တော့ရှိမယ်9000ကျော်လောက်တော့လာမယ်ဒါပေမဲ့ FA Cup ဘောလူပွဲဆိုရင်တော့ပေးသက်ကအနည်းဆုံးဒါ8000ကျွဲနဲ့9000ကျားလာမှာဖြစ်ပါတယ်ဒီနေရာမှာ Manchester United ပိတ်သက်နဲ့ Man City ပိတ်သက်ကပိတ်သက်တွေလက်မှတ်ခွဲတန်းက2000ကျွဲ2500နဲ့3000ကျားမှာခွဲတန်းရရှိမှာဖြစ်တယ်ဒါကတော့သူတို့တပတ်ကျော်ပေါ့လေအခုကတော့ဒါ Playoff Championship ရဲ့ Final ကို Coventry City နဲ့ Luton Town တို့လွတ်ရမှာဖြစ်ပြီးတော့ဘယ်သင်းဘိုလူပွဲမှာအနိုင်ရပြီးတော့ Premier League ကိုဝင်ရောက်ရှင်ပြိုင်ခွင့်ရမလဲစောင့်ကြည့်ရမှာပါမြန်မာစံတော်ချိန်နနက်ည10:00ခွဲပေါ့လေည10:15မှာကပ်ပါပါကဲဘယ်အသင်းနိုင်ရကြမယ်လို့ထင်လဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်